အမေရိကန်နိုင်ငံဆန်ဖရန်စစ္စကိုမြို့မှာမြန်မာနိုင်ငံသားတွေစုပေါင်းပြီး16ကြိမ်မြောက်နေဦးတော်လည်ရမုံဝင်ဝဲဈေးရောင်းပွဲတော်ကိုကျင်းပခဲ့ပါတယ်။မောင်တူးတင်ဆက်ပေးထားပါတယ်ရှင်။ဆိုင်ပြပါပဲခင်ဗျာ။ရေရောအော်ရောပါပါပါလေခင်ဗျာရေရောအော်ရောမီရေရောအော်ရောမီဟုတ်ကဲ့ပါဆန်ဖရန်စစ္စကိုမြို့ကနွေဦးဒေါ်လာရေးရန်ပုံငွေဈေးရောင်းပွဲတော်ကိုမြန်မာပြည်လူမျိုးရေးလှုပ်ရှားမှုကော်မတီမြောက်ပိုင်းကယ်လီဖိုးနီးယားဖရီဘာမာအက်ရှင်ကော်မတီနော်သင်ကယ်လီဖိုးနီးယားကဥဆောင်ကျင်းပခဲ့ပြီးအမေရိကန်နိုင်ငံရောက်မြန်မာပြည်ပွားတိုင်းသာမိသားစုတွေတက်ရောက်ခဲ့ကြတာပါအဲ့ရကျွန်တော်တို့ဖူရမအရှင်ကော်မတီမြောက်ပိုင်းကယ်လီဖိုးနီးယားရဲ့16ကြိမ်မြောက်ရမုံဝင်ရှာပွဲဖြစ်ပါတယ်။အဲဒီနေ့ကတော့ကျွန်တော်တို့ကြားမယ်ဆိုတဲ့စီလိုကောင်းလျောက်ကနေပြီးတော့ကျွန်တော်တို့တွေဒါနေပွဲလေးကိုကျင်းပနေဖြစ်ပါတယ်။ဒီနေ့မှဆိုရင်ကျွန်တော်ထင်တယ်အဲဖူရကြဆိုလို့ရှိရင်ဒါအကယ်ဒမီမန်ဘူဝေဝေဝမအောင်လည်းလာတော့ပြပြမယ်ကျွန်တော်မဆေးလို့ရတယ်ချခိုင်းလာပြီအခုလိုရမုံငွေတွေလူတန်းကြတာအပြင်လူအားအကြံဉာဏ်အားငွေကြေးအားတွေနဲ့ຫນွေဦးဒေါ်လာရေးအောင်မြင်ရေးအတွက်မြန်မာပြည်သူပြည်သားအားလုံးကဝိုင်းဝန်းလှုပ်ဆောင်ကြဖို့လဲတိုက်တွန်းသွားခဲ့ကြပါသေးတယ်ဒီနေဦးတော်လိုင်းရအခုလည်းအချိန်ကတအားကိုကောင်းလာပါပြီเนาะအဲ့လိုပဲပေါ့ထောက်ပွားတဲ့သူတွေမြမပြည့်အတွက်လိုအပ်ချက်တွေကလည်းတအားကိုများလာပါတယ်အခုဆိုရင်တော်လိုင်းရအရှိရောက်လာတာနဲ့အများကျွန်တော်တို့အကုန်လုံးလိုအပ်ချက်တွေများတယ်အဲ့ဒါကိုကျွန်တော်တွေလည်းဒီနေရာမှာနန်းတစည်းအဖြစ်နဲ့ပါဝင်နေကြတာဖြစ်ပါတယ်ဒါကြောင့်မလို့ဒီကဘေးအေရီးယားမိဘပြည်သူတွေအနေနဲ့လည်းပူးပေါင်းပါဝင်ပြီးတော့အားဖြည့်ဖို့ကျွန်တော်တို့ကဖိတ်ခေါ်ပါတယ်ဒါကြောင့်မလို့ပေါ့တော့နန်းတစည်းတဲ့တော့စီမဖြစ်ပေမဲ့ကျွန်တော်တို့ကနန်းစီပေါင်းများစွာဆိုရင်တော့စီဖြစ်မှာပါအဲ့ဒါကြောင့်မလို့ဒီတော်လိုင်းရပြည်မြောက်ဖို့အတွက်ကိုပူးပေါင်းပါဝင်ပေးဖို့အကုန်လုံးကိုဖိတ်ခေါ်ပါတယ် အခုလိုဈေးရောင်းရန်ပုံငွေပွဲတွေအပြင်ဆန်ဖရန်စစ္စကိုမြို့နယ်အမေရိကန်နိုင်ငံရောက်မြန်မာပြည်သားတွေဟာဆေးအနာရှင်ဆန့်ကျင်ရေးဆန္ဒပြပွဲတွေကိုလည်းအပတ်စဉ်ပြုလုပ်နေကြပါတယ်ခင်ဗျာကျွန်တော်မောင်တူးပါဆိုင်ပြပါပဲခင်ဗျာရေရောအော်ရောပါပါပါလေခင်ဗျာရေရောအော်ရောမီရေရောအော်ရောမီ